Alume Milabal, Tridona Manai, Pianle Biroma, no Separe, General Dinyama Leve, Jarichan, Lila Jin, Go Pianle Biroma, General Cello Sopama Separe, Lunkere Pamaro General, the Jaricha Hanji Lee, and a Tikani, Nikakwe, a Teno Konababi Dore Kama. Tamano Jishin Yohana, Yuk the Yik, Gongani a tan. A pogute basure a tan. The Bumo tan Geduk Jabiroma, winning no Apian Chichin. Niji Boma Shiri at the Nori, Jampio Dore Kama, Chichi a boy of Guavare. The Apoyore Kama, the Niatin. Ateno Tamaya Daha. Ateno Cheese Hong Jim today. Eliani Satroma, Jarechan, Lema Chimes, do you buy your shuking, you buy your mean gunga, Miji Bobam Shibene, Yoki, Gaudium Boyaguara, General, Divida Chibaleme, Dina Maro General, Elia said, Jarecha Hanji Lee, and a Nick Kagwegani, and a Setiti, Jarecha Hanji Lee, Kulu, General Selila Doma Chibare. Now see a Nero, Count Game Night Palino. Any Shin Yohanga, Gaudium Boy, Yakiware Kama, 2 minute Ning Gwen, Lobo Yuba Chibare. So Jaricha Hanji Lee and Nick Gajiani Vegetable, Papa Me. Tuaka Windinoku, Kanya. Nadi Chechin Kanya Yue, Gaukim Bow Night, Berlin the Cook, Delia Shi, Berlin Boma, Tai Lord, Dule, Shi, Do eat a saint young the Naga Twitch up, Paramia Chop Net, Do eat, Berlin eat Pawun Chinaga, Nya Chop, a saint a young net do raw, that done she. Obi, General D. Akange, Nikani, don't teach about it. Gaukim Bong Yakware Kama, Shinyoham Yin Gwangaro, Dubami Les, Gaukim Bong Night, Palin the cook tea, Payag King Palin or to Min Absabare, Palin Boma Taino to Les Sheet, to ye Mianaro, that they could women yap, to ye bone dog, to ye Guru. Wrong Yara Chibare. Palino, Switch, Madama Yijibare. Palino, ne Patepiroma. Hobby Palin Surekama, Payad King, E. Osujin at Yasi and Chin. Osujin at Yasi and Chin at Drip. Payaye, the cool neck, Payaye. Kwan Anna Shijin Jabare, Palin Suraga, Ochogenia, the Asi Nenia Jabare, Eraja Erinia, Yabu Dwe, Erinia, Machini Budre, Payaye the Go, Payaye Kwan Anna Bubia Jimpibare, Taino to ye a young sim Bayong Shiles or Nagatwe. Nagatwe a young she Jasper Nagatwe a young Surekama, Jiprohe me the Mahaude Masri, Tuijim Popoma, Jomye Yetana, Senam Yoshibare, Eddie Jomye Yetana, the Muga, Italy Lumu, the music, Usabu, the Tania Pin, the Tonya Kanjin the second and second Matria Mare, Did Nagatwe a young Suraka, Benjamin Yuku Sapi Rapide. Now the quarrel, the guard to a young ne, but a yard chop net to eat it, Eddie Palimpoma Tango to yet, now bone or ha. The guard to a young, in Paramia chop, Paramia chop look Jordan. The Mahone Maro, Johnny, or not Johnny, look Paramia and you, but the Titi Jaja Paramyamo Paramyan Yusati the Johnny, Sardias, Luitara, Tuya, Jiprohi me, Jim Pong de Mapoma Suye,
ဒီကြောက်နေအယောင်ကတော့ Reuben မျိုးကိုပူဇော်ပြုတာဖြစ်ပါတယ်။ငကားတွေ့အယောင်ကဘာကိုပူဇော်ပြုတယ်လဲဆိုရင်ဖျားသခင်ရဲ့ရွေးနှုတ်ကဲ့တင်ခြင်းပူဇော်ပြုပြီးတော့မှပုံဆောင်ပြီးတော့မှဒီကြောက်နေကတော့ဖျားသခင်ရဲ့အခွင့်အာဏာနဲ့တကိုးတော်ကိုပူဇော်ပြုပါတယ်။ကျွန်တော်တို့ပုံမှန်နော် online မှာကြည့်မယ်ဆိုရင်ဒီအယောင်တွေကဒီဟာတွေကိုပူဇော်ပြုပါတယ်ပလင်ရဲ့ပတ်ဝန်းကျင်မှာဆိုရင် Emerald လို့ခေါ်တဲ့မြစိမ်းရောင်ကဲ့သို့တက်တန့်ရှိတယ်ယစ်ပရောဟိတ်ရဲ့ရင်ဖုံးပေါ်မှာတော့ဒီမြစိမ်းရောင်ကတော့ဘာနွယ်ကိုပူဇော်ပြုလဲဆိုတော့ယူဒအနွယ်ကိုပူဇော်ပြုတယ်ဘုရားရဲ့ဂတိတော်အဲ့ဒီတက်တန့်မြစိမ်းရောင်တက်တန့်ကဘာကိုပူဇော်ပုံဆောင်လဲဆိုတော့ဘုရားရဲ့ဂတိတော်ငြိမ်းချမ်းရေးနဲ့တနည်းအားဖြင့်လန်းဆန်းခြင်းနော်ပုံဆောင်တာဖြစ်တဲ့အစိမ်းရောင်ကဘုရားရဲ့ဒီဂတိတည်ခြင်းတစ္ဆာရှိခြင်းဂတိတော်ကိုပူဇော်ပြုတာဖြစ်ပါတယ်သူ့ရဲ့ရောင်ချီတော်တွေဘုံတော်တွေဟာသူ့ရဲ့အဖြစ်တော်ကိုပုံဆောင်ခြင်းဖြစ်ပါတယ်တဲ့ဟုတ်ပြီကျွန်တော်အငယ်လေးကိုဖတ်မယ်ထူပလင်ဤပတ်ဝန်းကျင်၌အခြားသောပလင်24ပလင်ရှိထူပလင်တို့အပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရဖူကိုဆောင်းလျက်ထိုင်နေကြ၏တဲ့ပလင်တော်ထဲကလျှက်စစ်ပြစ်၏စကားပြောတံမိုးကြိုးတံလည်းမြည်၏ပလင်တော်ရှိ၌ဘုရားခင်၏ဝိညာဉ်ခုနှစ်ပါးတည်ဟူသောမီးခွက်ခုနှစ်လုံးတို့သည်ထွန်းလျက်ရှိကြ၏တဲ့ဆိုတော့ပလင်တော်ထဲကလျက်စစ်ပြချင်းစကားပြောတံမိုးကြိုးတံနော်အဲ့ဒါတွေသူမြင်ရတယ်ကြားရတယ်ဒါတွေကဘာကိုပုံဆောင်လဲဆိုတော့ဖခင်ရဲ့မျက်မှောက်တော်ပုံဆောင်ပါတယ်ထွတ်မြောက်ရာဂျန်ခန်းကြီး19အငယ်16မှာဆိုရင်တိနာတောင်ပေါ်မှာဖခင်ဆင်းသက်တဲ့ခါမှာမိုးကြိုးနော်ချင်းတန်တွေလျှက်စစ်တွေနော်အတန်တော်ဒီ၃မျိုးကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ဖြစ်တယ်တနည်းအားဖြင့်နောက်တစ်ခုဆိုရင်မြေကြီးပေါ်မှာတက်ရောက်နေဖခင်သခင်ရဲ့တရားစီရင်ခြင်းကိုလည်းပြတာဖြစ်ပါတယ်ဒီလျှက်စစ်မိုးကြိုးတန်တွေနော်ဆိုတော့ပလင်ရှိ၌ဘုရားသခင်ဤဝိညာဉ်ခုနှစ်ပါးတည်ဟူသောမီးခွက်ခုနှစ်လုံးဆိုတာကတော့တန်ရှင်တော်ဝိညာဉ်တော်ရဲ့အမှုတော်လုပ်ငန်းခုနှစ်မျိုးနော်တနည်းအားဖြင့်တန်ရှင်တော်ဝိညာဉ်တော်ရဲ့မျက်မှောက်တော်အမှုတော်လုပ်ငန်းကိုပုံဆောင်တာဖြစ်တယ်ဟေရှိယအခန်းကြီးဒါကိုစားပြုတာပေါ့နော်ပုံဆောင်တာပဲပုံမှန်ကိုစားပြုတာဖြစ်တယ်တကယ်ရှိနေတာဖြစ်သောကြောင့်ဆိုတော့ဟေရှိယအခန်းကြီး7အငယ်1မှာဆိုရင်တန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့ဒါအမှုတော်လုပ်ငန်းခုနှစ်မျိုးကိုတွေ့ရတယ် Spirit of the Lord Spirit of wisdom Spirit of understanding Spirit of counsel Spirit of power Spirit of knowledge the Spirit of the fear of the Lord ဆိုပြီးတော့ခုနှစ်ဖြာကျွန်တော်တို့တွေ့ရပါတယ်စီမီတိုင်နော်ခုနှစ်တိုင်ကအဲ့ဒါကိုပုံဆောင်တာဖြစ်မိမတော်ထဲမှာရှိတဲ့တဲတော်ထဲမှာရှိတဲ့စီမီတိုင်ခုနှစ်တိုင်ကတရှင်တော်ဝိညာဉ်တော်ရဲ့ဒါအလုံးလုံးချင်းမှုတော်လုပ်ငန်းခုနှစ်မျိုးပေါ့မြန်မာလူတော့ထပ်နေတဲ့စကားလုံးကထာဝရဘုရားဝိညာဉ်နော်ဉာဏ်ကိုပေးတဲ့ဝိညာဉ်ပညာကိုပေးတဲ့ဝိညာဉ်အစွမ်းတတ္တိကိုပေးတဲ့ဝိညာဉ်တကူကိုပေးတဲ့ဝိညာဉ်နားလည်ခြင်းကိုပေးတဲ့ဝိညာဉ်အကြံစီထမြောက်စေတဲ့ဝိညာဉ်ထာဝရဘုရားကိုကြောက်ရွံ့ခြင်းကိုဖြစ်စေသောဝိညာဉ်ပေါ့နော်စသဖြင့်ခုနှစ်ဖြာပေါ့နော်အရှင်တော်ဝိညာဉ်တော်ရဲ့အလို့ဆောင်ချက်ကျွန်တော်တို့တွေ့ရတယ်ဟုတ်ပြီဆိုတော့တနည်းအားဖြင့်အဲ့ဒီပလင်တော်နားမှာတန်ရှင်တော်ဝိညာဉ်တော်ရဲ့မျက်မှောက်တော်လည်းပလင်တော်ရှိမှာတန်ရှင်တော်ဝိညာဉ်တော်ရဲ့မျက်မှောက်တော်လည်းရှိတယ်ဆိုခြင်းဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့အငယ်6မှာကျွန်တော်တို့ဖတ်မယ်ဆိုရင်ဒီပလင်နဲ့ပတ်သက်ပြီးတော့မှပလင်တော်ရှိနိုင်တယ်ကြောက်တလင်းနဲ့တူသောဖန်ရီကန်ရှိပလင်တော်ရဲ့အတွင်း၌၎င်းပတ်ဝန်းကျင်နဲ့၎င်းမျက်စိနဲ့တကူခဏလေးအငယ်6ပဲကျွန်တော်တို့6ကကြီးပဲဖတ်မယ်ပလင်တော်ရှိနိုင်လေကြောက်တလင်းနဲ့တူသောဖန်ရီကန်နဲ့ခရစ်စတယ်ကြောက်တလင်းဆိုတာခရစ်စတယ်နဲ့တူတယ်တဲ့ကြောက်တလင်းနဲ့တူတယ်တကယ်တော့ဖန်ရီကန် glass
တကယ်ရည်တော့မဟုတ်ပါဘူးဖန်ရီကန်ဆိုတာဖန်နဲ့တူတဲ့နော်ရီကန်နဲ့ဖန်ကဲ့သို့သောရီကန်နော်အဲ့ဒါကိုဆိုခြင်းဖြစ်တယ်တနည်းအားဖြင့်ကြောက်တလင်းနဲ့တူသောဖန်ရီကန်ဆိုတော့တနည်းအားဖြင့်ဖန်သားနဲ့တည်သောကျေပြန့်ပြီးချမ်းပြန်တကယ်ရီကန်တော့မဟုတ်ဘူးချမ်းပြန်ဖြစ်တယ်အဲ့ဒီချမ်းပြန်ကဘာနဲ့တူလဲဆိုတော့ဒါကြောက်တလင်းနဲ့တူတယ်ဒါပေမဲ့တကယ်ကြောက်တလင်းကဲတော့ရှင်းလင်းပြီးတော့မှနော်တန်ရှင်းလင်းလေဒါပေမဲ့အဲ့ဒီຢာကရီမိုးပဲနဲ့ဖန်သားဖြစ်နေတယ်ဆိုတော့ပလင်တော်ရှိမှဒီဖန်ချင်းချမ်းပြန်ကြီးတကယ်ပဲနော်တန်ရှင်းတဲ့နော်လင်းလက်တဲ့ဒါဖန်ချင်းပြန်ကြီးရှိတယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ဒါကဓမ္မဟောင်းထဲမှာဘာကိုပုံဆောင်လဲဆိုတော့ထွတ်မြောက်ရာချမ်း30အငယ်7:21အဲ့ဒီထဲမှာဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဒီရစ်ပလင်နဲ့မီးရှူရရစ်ပလင်နဲ့ဒါတဲတော်သို့မဟုတ်ရစ်ပရောဟိတ်များကြားမှာနော်ကျွန်တော်တို့တန့်ရှင်းလို့တဲ့ကြီးဝါအင်တုံရှိနေတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒီဒါဖန်ရီကန်ကဘာကိုပုံဆောင်လဲဆိုတော့ဒါတန့်ရှင်းခြင်းစီကြောခြင်းကိုပုံဆောင်တာဖြစ်ပါတယ်เนาะပုံဆောင်တာဖြစ်ပါတယ်ဟုတ်ပြီဒါကတော့ဒါတမန်တော်ကြီးရှင်ယောဟန်ရဲ့ဒါကောင်းကင်၌ရှိတဲ့ဒါပလင်တော်ဘုရားခင်စိုးစံတဲ့ပလင်တော်ကိုသူကနော်မြင်တဲ့အတိုင်းဒါဖော်ပြခြင်းဖြစ်ပါတယ်ဆိုတော့ဓမ္မဟောင်းထဲမှာထာဝရဘုရားရဲ့ပလင်တော်ကိုနော်ဖူးမြင်ကြတဲ့သူတွေ prophet တွေရှိပါတယ်တခြား prophet တွေဥပမာဟေရှယခန်းကြီး6ငယ်1မှာဆိုရင်ဟေရှယကလည်းမြင်ပါတယ်အဲ့ဒီပလင်ကိုနော်ဟေရှယကတော့ဘယ်လိုမြင်လဲဆိုတော့ဟေရှယခန်းကြီး6ငယ်1မှာထာဝရဘုရားဒီပလင်ပေါ်မှာထိုင်တော်မူသည်ကိုနော်ငါမြင်၏အဝတ်တစားဒီဗိမာန်တော်ကိုဖြစ်၏တဲ့နော်ဖြစ်လေ၏ထာဝရဘုရားဟာပလင်ပေါ်မှာထိုင်တာကိုဟေရှယ prophet ကြီးကမြင်ပါတယ်သူ့ရဲ့ဝတ်တစားဟာဗိမာန်တော်ကိုဖြစ်နေတယ်မျက်နှာတော့မသေးခွဲဘူးပေါ့ဗျာဆိုတော့နောက်ပုတ်ကတော့ရေကြည်လဖြစ်ပါတယ်ရေကြည်လအခန်းကြီး1ငွေ29-28ထဲမှာလည်းကျွန်တော်တို့တွေ့ရပါတယ်နော်သူဘယ်လိုမြင်လဲနော်ပလင်တွင်း၌၎င်းပတ်လည်၌၎င်းခါတရမဒီအထက်ပိုင်း၌ဟရှမီလရွှေရောင်နဲ့မြေရောင်ကဲ့သို့ထင်ရှားတဲ့ခါထက်ပိုင်းကသူ့ရဲ့ရောင်ကမြေရောင်ကဲ့အောက်ပိုင်း၌မြေရောင်ကဲ့သို့ထင်ရှား၍ပတ်လည်၌ထွန်းတောက်လေ၏ထို့သောထွန်းတောက်သောအရောင်သည်မိုးရွာသောနေ့တွင်မိုးတိမ်ပေါ်၌ပေါ်သောတက်တန်၏အယောင်ကဲ့သို့ဖြစ်၏ဤရွှေကားထာဝရဘုရားဘုန်းတော်တရံအစင်းအယောင်ဖြစ်တဲ့နော်ဆိုတော့ခါရဲ့အထက်ပိုင်းကနော်ရွှေရောင်နော်ကဲ့သို့တောက်ပရဲမီးရောင်ကဲ့သို့နော်နောက်တစ်ဆက်ဖိုင်ယာပြာရောင်လိမ့်လစ်နေတဲ့ခါရဲ့အထက်ပိုင်းနဲ့ဆိုတော့ခါရဲ့အောက်ပိုင်းကတော့တကယ်ရွှေရောင်နဲ့မီးရောင်ထွန်းလင်းတောက်ပနေတယ်မိုးရွာပြီးမှကျွန်တော်တို့တိမ်ဒီပေါ်မှာပေါ်လာတဲ့နေရောင်လေးရွှေရောင်လေးလိုပဲပေါ့နော်အောက်ပိုင်းကထွန်းလင်းနေတယ်တဲ့အဲ့ဒါကတော့ဘုရားရဲ့ဘုန်းတော်ဖြစ်တယ်ဆိုတော့ပလင်တော်ရဲ့ဘုန်းတော်ရဲ့ကိုမြင်ရတာဖြစ်တယ်ရေကြည်လာတော့ prophet ဒိုင်လလည်းမြင်ပါတယ်ဘုရားရဲ့ပလင်တော်ဒိုင်လခန်းကြီးခွန်အငယ်9နဲ့ငယ်73မှာဒိုင်လ prophet ဒိုင်လကြီးလည်းမြင်ပါတယ်ထိုအခါငါကြည့်ရှုစဉ်ရာဇပလင်များကိုလည်းတည်ထားရရှိ၍အသက်ကြီးသူတို့ဒီနေရာမှာအသက်ကြီးသူဆိုတဲ့အခါမှာခုနကအသက်ကြီးသူ24ပါးနဲ့မတူပါဘူးသူသုံးထားတဲ့စကားလုံးက the ancients of days the two version ရ eternal god လို့ပြောပါတယ် ancients of days ဆိုတာအနန္တအသက်ရှင်တဲ့လူတူပေါ့နော်ခက်ကာလဟိုးရှိကလေးကပေါ့နော်အနန္တကာလကလေးကအသက်ရှင်တဲ့လူသူတူထိုင်တယ်တဲ့အဝတ်တော်ဒီမိုးပွင့်ကဲ့သို့ဖြူသောအရောင်နဲ့ယူပါမြင်တဲ့စပင်းတော်ဒီဖြူသောသူမွေးနဲ့တူပြီးပလင်တော်ဒီမီးရှံဖြစ်၏ပလင်တော်အောက်၌မီးဆက်လဲပင်ရှိ၏အငယ်73မှာထူညအခါငါသည်အာယုံပြုတ်၍လူသားနှင့်တူသောသူပ
တူဒီမိုးတိမ်ကိုစီးလေအသက်ကြီးသောသူရဲ့ဌာနသို့ရောက်လေ၏လူသားကဲ့သို့ပလင်တော်နဲ့လူသားကဲ့သို့နော်ဒိုင်လာကမြင်တာဖြစ်ပါရဲ့ဆိုတော့တမန်တော်ကြီးရှင်ပေါ်ယောဟန်မြင်တယ်လို့ယေရှုကလည်းထာဝရဘုရားရဲ့ပလင်တော်ဝတ်တော်မြင်ခဲ့တယ်ယေကြည်ကလည်းပဲသူ့ရဲ့ဘုန်းတော်ရောင်ကြည်တော်တွေမြင်တယ်ဒိုင်ကလည်းပဲလူသားကဲ့သို့နော်တော်သူနဲ့ပလင်တော်အနန္တနော်အသက်ရှင်တော်သူမြင်ခဲ့တယ်နံပါတ်1မှာရှင်ပေါလုကလည်းပဲတိမောသေပထမဩဝါဒစာဆောင်ခန်းကြီး6ငယ်16မှာသူပါပြောလဲဆိုတော့ချင်းကရမရတဲ့မချင်းကနိုင်တဲ့မမြင်နိုင်တဲ့လူတဲ့အလင်းထဲမှာပဲရှိတဲ့လူပေါ့နော်တိမောသေပထမဩဝါဒစာဆောင်အခန်းကြီး6ငယ်16မှာရှင်ပေါလုကမရဏနဲ့ကင်းလွတ်သောသူတစ်ပါးတည်းဖြစ်တော်မူထသောအဘယ်သူမျှမချင်းကနိုင်သောအလင်းထဲ၌နေတော်မူထသောအဘယ်သူမျှမမြင်ဘူးရာမမြင်နိုင်ရာဖြစ်တော်မူထသောဘယ်သူမှမချင်းကနိုင်ဘူးဘယ်သူမှမမြင်ဘူးအလင်းတော်ထဲမှာရှိတဲ့နော်ဖရာသခင်ပလင်တော်ပေါ်မှာစူးစမ်းနေသူရဲ့ဘုန်းတော်ရောင်ချီတော်တွေနော်မြင်ကြတယ်သူရဲ့တကယ်မျက်နှာကိုဘယ်သူမှမမြင်ဘူးလို့ပြောတာဖြစ်ပါတယ်ဒါကတော့ရှင်ယောဟန်ရဲ့ကောင်းကင်၌သူမြင်ခဲ့တဲ့ပလင်တော်အကြောင်းပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့မှခုနကကျွန်တော်တို့ဖတ်သွားတဲ့အငယ်လေးကိုကျွန်တော်တို့ပြန်ဖတ်ကြည့်ရအောင်ပလင်တော်အကြောင်းပြီးသွားတယ်ဆိုအသက်ကြီးသူ24ပါးဆိုတာရှိပါတယ်ထိုပလင်ဤပတ်ဝန်းကျင်၌အခြားသောပလင်24ပလင်ရှိ၏ထိုပလင်တို့အပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရဖူကိုဆောင်းလျက်ထိုင်နေကြ၏တဲ့အဲ့ဒီပလင်တော်ဘုရားတကယ်ပလင်တော်နဲ့နော်ခလန်းလန်းပေါ့နော်တအားကြီးတော့မကတ်ဘူးဆိုတော့ပလင်24ပလင်ကဝန်းရံထားတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီ24ပလင်ပေါ်မှာအသက်ကြီးသူ24ယောက်24ပါးထိုင်နေဒါဆိုရင်အသက်ကြီးသူ24ပါးကဘယ်သူတွေလဲနော်ဘယ်သူတွေလဲဆိုရင်နံပါတ်ပထမအနေနဲ့အဲ့ဒီအသက်ကြီးသူ24ပါးအကြောင်းမသွားခင်မှာအခြားသောပလင်24ပလင်ရှိတယ်ပလင်တော်ကြီးနဲ့နားမှာပေါ့နော်ဆိုတော့ဟုတ်ပြီတော်တော်များများကတော့တချို့ကတော့ဒါကောင်းကင်တမန်များလို့ဒါထင်ကြတယ်သို့တော်များလည်းပဲကျွန်တော်တို့ဒီဂျာရီချခန်းကြီးခွန်အငယ်7ကြည့်တဲ့အခါမှာကောင်းကင်တမန်များမဟုတ်ဘူးဆိုတာကျွန်တော်တို့တွေ့ရတယ်ကောင်းကင်တမန်များကိုစံစာထဲမှာအသက်ကြီးသူများ elder လို့ဘယ်တော့မှမခေါ်ပါဘူးအခုဒီလူတွေကို elder လို့ခေါ်ပါတယ်အသက်ကြီးသူများဆိုတော့အသက်ကြီးသူများဆိုတဲ့အခါမှာကောင်းကင်တမန်တွေကိုအသက်ကြီးသူများလို့မခေါ်ဘဲနဲ့စံစာထဲမှာကျွန်တော်တို့အသက်ကြီးသူများလို့သုံးနှုန်းတာကဣသရေလလူမျိုးတွေထဲမှာအသက်ကြီးသူများဆိုတာရှိပါတယ်နောက်တစ်ခုကတော့တမန်တော်ခန်းကြီး20ငယ်28ကြားထဲမှာအသင်းတော်ထဲမှာလည်း elder နော်အသက်ကြီးသူများဆိုပြီးတော့မှသုံးနှုန်းထားတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီအသက်ကြီးသူ24ပါးဟာကောင်းကင်တမန်မဟုတ်ဘဲနဲ့လူဖြစ်ဖို့သိချပါတယ်။ဘာကြောင့်လဲ။ဤတလီလာထဲမှာအသက်ကြီးသူခေါ်ဝေါ်ရှိတယ်။အသင်းတော်ထဲမှာလည်းရှိတယ်။ကောင်းကင်တမန်ထဲမှာမရှိပါဘူး။နော်။ဆိုတော့ထူးခြားတာတခုကခုနကဟေရှာယနဲ့ယေချီလာလည်းဖြစ်ဖြစ်ဒန်ယေလလည်းဖြစ်ဖြစ်သူတို့မြင်တဲ့ယူပါယုံထဲမှာတတဝါ၄ပါးတို့ကောင်းကင်တမန်တို့တရာတို့ခေရုဘင်တို့မြင်ပြီးမြဲဒီအသက်ကြီးသူ24ပါးကိုသူတို့မမြင်ခဲ့ဘူးတမဟောင်းမှာဆိုတော့ဗျာဒိတ်ကျမ်းထဲမှာမှပဲရှင်ယောဟန်ကမြင်လာဖြစ်တယ်အဲဒါကြောင့်နော်သူတို့ဒီဟာကောင်းကင်တမန်မဖြစ်နိုင်ဘူးနော်ဆိုတော့သခင်ယေရှုရဲ့အပြစ်ဖြေခြင်းပြီးမှသာလျှင်ဒီအသက်ကြီးသူ24ပါးကပေါ်လာတာဖြစ်တယ်တမဟောင်းထဲမှာသူတို့မပေါ်ဘူးဘုရားခင်နားမှာမရှိသေးဘူးသူတို့ဘာကြောင့်လဲယေရှုအပြစ်ဖြေခြင်းမလုပ်ဆောင်သေးဘူးယေရှုခရစ်အပြစ်ဖြေပြီးမှပဲဒီဓမ္မတစ်မှာအသက်ကြီးသူ24ပါးကပေါ်လာတာဖြစ်ပါတယ်တချို့ကလည်းဗိဓာန်ကြီးကာလယုံကြည်သူများလို့ပြောကြတယ်
ရတဲ့ခန်းကြီးခွန်ငယ်73မှာမိဒန်ကြီးကာလယုံကြည်သူများကအဲ့ဒီချိန်ကြမှာပေါ်လာတာဖြစ်တယ်ဒီချိန်မှာမပေါ်သေးပါဘူးဆိုတော့ဒီအသက်ကြီးသူ24ပါးရဲ့ထူးခြားတဲ့လက္ခဏာကတော့ပလင်ပေါ်မှာထိုင်တယ်တရပူဆောင်တယ်ဝတ်လုံဖြူဝတ်တယ်အငယ်ငါအခန်းကြီး9မှာဆိုရင်ရွေးလို့ချင်းတချင်းဆိုကြတယ်ဒီအသက်ကြီးသူ24ပါးကရွေးလို့ချင်းတချင်း Song of Redemption သူတို့ကိုယ်တိုင်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ပလင်ပေါ်မှာထိုင်နေဆိုတာကတော့ဒီယာရိချအခန်းကြီး3အငယ်23မှာတစ္ဆာရှိတော်သူငါနဲ့အတူဆူဆန်မယ်ငါနဲ့အတူဆူဆန်မယ်ပလင်ပေါ်မှာအတူတူထိုင်မယ်လို့ယေရှုကဂတိပေးခဲ့ပါတယ်အဲ့ဒါကြောင့်ကောင်းကင်တမန်မဟုတ်ပါဘူးတစ္ဆာရှိတော်သူများဖြစ်ပါတယ်တစ်ဖက်မှာလည်းတမန်တော်များကိုလည်းရှင်မသေးသေးမှာဆိုရင်သခင်ယေရှုကတမန်တော်တွေကမေးပါတယ်ငါတို့ကအိန္ဒိယတွေစွန့်တယ်မိသားစုကိုစွန့်ပြီးကိုရိုနာလိုက်တာပါရမလဲမင်းတို့ဒီအားတဲ့ငါနဲ့အတူစူးစမ်းကြတော့မှအေးတရီလဆက်လွယ်ပေါ်မှာတရားစီရင်မယ်လို့ပြောပါတယ်အဲ့ဒါကြောင့်ဒီပလင်ပေါ်မှာထိုင်ခြင်းဟာယေရှုခရစ်နဲ့အတူစူးစမ်းကြတော့မှတရားစီရင်ခြင်းကိုပြနေတာဖြစ်ပါတယ်သူတို့ကထိုင်နေတာဖြစ်နောက်တစ်ခုကတော့တရဖူသူတို့ကတရဖူတွေစောင်းကြတယ်ဒီနေရာမှာ Greek စကားမှာတရဖူဆိုတဲ့နေရာမှာစကားလုံးတစ်လုံးရှိပါတယ် diadem တို့မဟုတ် diademata အဲ့ဒါကျတော့ kingly crowns တော်ဝင်တရဖူဖြစ်ပါတယ်ကျူးစားလို့ရတာမဟုတ်ဘူးမျိုးလိုက်ရတာနောက်တရဖူကတော့ Stephanos ဆိုပြီးတော့မှ Victor's crown လို့ခေါ်ပါတယ်အောင်မြင်သူများဆုရသူများရဲ့တရဖူဥမာအားကစားပြိုင်ပွဲမှာနော်ဆုရကျူးစားပြီးတော့မှတစ္ဆာဇွေလုံးလာဝရိယကိုစိုက်ပြီးတော့မှရတဲ့တရဖူကိုကြတော့ Stephanos လို့ခေါ်ဒီမှာအသက်ကြီးသူများဆောင်းသောတရဖူကတော့ Kingly Crown တော်ဝင်တရဖူမဟုတ်ပါဘူးတော်ဝင်တရဖူကြတော့ရှင်ဘုရင်ယေရှုပဲဆောင်းတာဖြစ်ပါတယ်သူတို့ကျူးစားလို့တစ္ဆာရှိလို့အဆုံးနေတိုင်းအောင်ဇွေရှိလို့ရတာဖြစ်သောကြောင့်သူတို့ဆောင်းတဲ့တရဖူဟာ The Victor's Crown Stephanos လို့ခေါ်တဲ့အောင်မြင်သူများဆောင်းတဲ့တရဖူဖြစ်ပါတယ်အဲ့ဒါကြောင့်သူတို့ဟာမြေကြီးပေါ်ကနေလူသားတွေပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့သိခွင့်ရပါတယ်ဆိုတော့တရဖူဆောင်းတယ်ဆိုတာကဗျာဒိတ်ကျမ်းခန်းကြီး1အငယ်30စမုရဏအသင်းတော်စီမှာယေရှုကပြောပါတယ်ယေရှုကြောင့်ယဉ်ပတ်နေဆက်ချင်းခံတော့အသင်းတော်အတိတ်ချင်းခံတော့အသင်းတော်သူတို့ကအသက်တရဖူရမယ်လို့ဂတိပေးထားတာဖြစ်ပါတယ်နောက်တစ်ခုကဝတ်လုံဖြူနော်ဗျာဒိတ်ကျမ်းခန်းကြီး3အငယ်18မှာနောက်ဆုံးသောကာလအသင်းတော်လောနီကိအသင်းတော်ပေါ်မှာယေရှုကသူတို့ချမ်းသာတယ်ပြည့်စုံတယ်လို့ထင်ပြီးမြယေရှုကကြည့်လိုက်တဲ့အခါမှာဝိညာဉ်ရေးမှာဆင်းရဲတယ်အဝတ်ဗလာဖြစ်နေတယ်ငါအစီမှာဝတ်လုံဖြူလာဝယ်ပါလို့ပြောပါတယ်တနည်းအားဖြင့်ယေရှုရဲ့ဖြောင့်မတ်ခြင်းဝတ်လုံရည်လို့ချင်းဝတ်လုံဖြစ်ပါတယ်ဒါကတနည်းအားဖြင့်ပြောမယ်ဆိုရင်ကောင်းကင်တမန်မဟုတ်ဘဲနဲ့မြေကြီးပေါ်မှာရှိတဲ့လူတွေယေရှုခရစ်ရဲ့အသွေးတော်ကြောင့်ရည်လို့ချင်းခံပြီးတော့မှဖြောင့်မတ်ခြင်းဝတ်လုံဝတ်တော်သူတွေဖြစ်ပါတယ်ကောင်းကင်တမန်ကဒါမလိုပါဘူးလူသားတွေပဲလူတာဖြစ်တယ်နောက်တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်ရဲ့တရားပလင်မှာစစ်စည်းခံပြီးတော့မှအောင်မြင်တော်သူများဖြစ်တယ်ဒီလူတွေကတိကောခန်းကြီး3အငယ်73ကနေ15မှာခရစ်တော်ရဲ့တရားစီရင်ခြင်းပလင်မှာယုံကြည်သူတွေမိမိရဲ့အလုပ်အသက်တာစစ်ကြောခြင်းရှိပါတယ်မိနဲ့စစ်မဲအမှအောင်မြင်တော်သူများတနည်းအားဖြင့်ပြောမယ်ဆိုရင်စာတန်နဲ့အပြစ်ပေါ်မှာအောင်မြင်တော်ယုံကြည်သူများဖြစ်ပါတယ်စာတန်နဲ့အပြစ်ပေါ်မှာအောင်မြင်တော်ယုံကြည်သူများဖြစ်သောကြောင့်သူတို့ကဖြူသောဝတ်လုံကိုဝတ်ကြတာဖြစ်ပါတယ်ဆိုတော့ကျူပြသွားမယ်ဆိုရင်အခန်းကြီးကအငယ်90ထဲမှာဒီအသက်ကြီးသူတွေကလည်းပဲရွေးနှုတ်ခြင်းသခြင်းဆိုပါတယ်ရွေးနှုတ်ခြင်းသခြင်းသူတို့ရွေးနှုတ်ခြင်းသခြင်းဆိုကြတယ်ငါတို့နောက်ဆိုတဲ့အတုံးလုံးတွေတုံးတယ်ဆိုတော့ဗျာဒိတ်ကျမ်းခန်းကြီး6အငယ်17အခန်းကြီး9အငယ်9မှာရွေးနှုတ်ခံတဲ့ဝတ်လုံဖြူအုပ်ကြီးများကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်နော်ယေရှုခရစ်အသွေးတော်အားဖြင့်ရွေးနှုတ်ခြင်းခံတော်မှာ
จิตเนี่ยสารบอมาเนาะมีอเตอาโกมาอันนาเมเนี่ยเนาะเอามีโนตุญญาโอเวอร์คัมมารีဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်။ရတဲ့ကျမ်းထဲမှာလည်းဆက်လက်ပေါ်ပြပါတယ်ရှင်ဘီရင်နဲ့ယစ်ပရောဟိတ်များဖြစ်တယ်တဲ့။ငါတို့ကိုအသွေးတော်နဲ့ဝယ်ပြီးတော့မှရှင်ဘီရင်ရတဲ့ကောင်ယစ်ပရောဟိတ်ရတဲ့ကောင်ငါတို့ကိုခန့်ထားတယ်တဲ့။ဆိုတော့ရှင်ဘီရင်ယစ်ပရောဟိတ်ဒီယာကျိုးတွေရကြတယ်။ဒါမှဟောင်းထဲမှာရာဇဝင်ချုပ်ပထမစာဆောင်ထဲမှာအခန်းကြီး24အငယ်1ကနေ9ရာဇဝင်ချုပ်ပထမစာဆောင်အခန်းကြီး24အငယ်1ကနေ19မိမ္မာတော်မှာတဲတော်မှာအမှုတော်ဆောင်မဲ့ယစ်ပရောဟိတ်တွေဟာကန်ဒတ်ဒီပန်မန်24ခုခွဲထားတာကိုတွေ့ရတယ်။အဲ့ဒါကြောင့်ဒီ24ဆိုတဲ့ကိန်းကနန်းဟာလည်းပဲပြည့်စုံခြင်းကိုကိုစားပြုတာဖြစ်တယ်။ပြည့်စုံတဲ့အခွင့်ပြည့်စုံတဲ့အုပ်စုကိုကိုစားပြုတာဖြစ်တယ်။သူတို့ကယစ်ပရောဟိတ်အခွင့်ရှင်ဘီရင်ဖြစ်ခွင့်အုပ်စုရတဲ့အခွင့်ရတာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့ဒါကတော့24ပါးကိုစားပြုတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဓမ္မဟောင်းနဲ့ဓမ္မသစ်ထဲမှာယုံကြည်သူရဲကောင်းတွေဖြစ်နိုင်ပါတယ်ဒီ24ပါးကဓမ္မဟောင်းထဲကလည်း12ယောက်ဓမ္မသစ်ထဲက12ယောက်နော်ဆိုတော့ကျွန်တော်တို့ဗျာဒိတ်ချက်ခန်းကြီး21အငယ်20နဲ့14မှာကျွန်တော်တို့တွေ့ကြည့်တဲ့အခါမှာဂျေရုဆလင်မြို့တစ်မှာဣသရေလ12နွယ်နဲ့တမန်တော်12ပါးကျွန်တော်တို့တွေ့ရတယ်ပေါင်းတော့24တိုင်12တိုင်နဲ့တကပေါက်12ပေါက်ဒါတော့ဘာကိုပူစားပြုလဲဆိုတော့ဣသရေလ12နွယ်ပူစားပြုတယ်နောက်တစ်ခုကတော့တမန်တော်12ပါးဣသရေလ12နွယ်ကဓမ္မဟောင်းကိုပူစားပြုဓမ္မဟောင်းတရားဖြစ်တယ်တမန်တော်12ပါးကဓမ္မတိတရားဖြစ်တယ်အဲ့ဒါကြောင့်ဒီ24ပါးဟာနော်ဓမ္မဟောင်းတွေကပဲဖြစ်ဓမ္မတိတရားပဲဖြစ်ဒါယုံကြည်သူရဲကောင်းတွေဖြစ်တယ်အောင်မြင်တော်သူတွေဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်တချို့ကတော့ပြောပါတယ်ဓမ္မဟောင်းယုံကြည်သူတွေမပါသေးဘူးပေါ့နော်မိလာကြီးကာလမှာဒီလူတွေကထမဲစားတဲ့ချင်းတချို့တော့ဓမ္မဟောင်းယုံကြည်သူတွေကပါတယ်ဥပမာနောဤတို့ဣနောတို့စားတဲ့ချင်းပေါ့နော်အာဗြဟံတို့ဣဇက်ယာကုပ်တို့ဣသရေလလူမျိုးတော့မပါသေးဘူးစားတဲ့ချင်းပေါ့နော်မျိုးထင်ကြီးတွေပေးပါတယ်ဒါပေမဲ့ကျွန်တော်တို့တေချာကြည့်တဲ့အခါမှာဂျေရုဆလင်မြို့တစ်မှာဓမ္မဟောင်းဓမ္မတစ်ကလူတွေခွဲခြားထားခြင်းမရှိပါဘူးဓမ္မဟောင်းလူတွေလည်းယေရှုအားဖြင့်ရွေးနှုတ်ခြင်းခံတော်သူများဖြစ်တယ်လို့ဓမ္မတိယုံကြည်သူတွေလည်းယေရှုအားဖြင့်ရွေးနှုတ်ခြင်းခံတော်သူများဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့အဲ့ဒါကတော့အသက်ကြီးသူ24ပါးအကြောင်းဖြစ်ပါတယ်အခုကျွန်တော်တို့ဆက်သွားမယ်ဆိုရင်တရဝ4ပါးဆိုတဲ့အချက်နဲ့ကျွန်တော်တို့တွေ့ရှိရပါတယ်ကျွန်တော်တို့ဒီဗျာဒိတ်ချက်ခန်းကြီး4အငယ်6ခခုနကအဆက်လေးကျွန်တော်ဖတ်မယ်ပလင်တော်ဤအတွင်း၌၎င်းပတ်ဝန်းကျင်၌၎င်းမျက်စိနှင့်တကူလုံးပြည့်သောတရဝ4ပါးရှိပလင်တော်ရဲ့အတွင်းပတ်ဝန်းကျင်ဆိုတော့ပလင်တော်နဲ့နိကကဖြစ်တယ်24ပါးတဲ့ပုံပြီးနိကတ်တယ်ဖယားတခင်ရဲ့ပလင်တော်နဲ့ဒီတရဝတွေကတရဝ4ပါးရှိတယ်တဲ့သူတို့ကတကူလုံးမျက်စိနဲ့နော်ပြည့်တယ်တဲ့အငယ်ခွန်မှာပထမတရဝါဒီရှင်သိမ့်နဲ့တူဤဒုတိယတရဝါဒီနွားတငယ်နဲ့တူဤတတိယတရဝါဒီလူမျက်နှာရှိစရုဒ္ဓတရဝါဒီပြန်လျက်ရှိသောရွှေလင်းဒါနဲ့တူဤဟုတ်ပြီထူတရဝါ4ပါးတို့ဤကိုပတ်ဝန်းကျင်၌တပါးလျင်အတောင်6ခုစီရှိ၍အတွင်း၌မျက်စိနှင့်ပြည့်ကြ၏သူတို့ကလည်းအနန္တတကုနှင့်ပြည့်စုံ၍ပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောထာဝရအရှင်ဘုရားသခင်သည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဟုနိညမပြတ်ငြိမ်၍မနေပဲပြောဆိုကြ၏ဒီတရဝါ4ပါးအကြောင်းကျွန်တော်ပြောဖို့ဖြစ်တယ်Greek လို့ကျတော့ zoo လို့ခေါ်ပြတော့မှဒီ
a living being နော်တကယ်တဝါဖြစ်ပါတယ်ပုံဆောင်ချက်ပဲမဟုတ်ပါဘူးတကယ်တဝါဖြစ်တယ်ပလင်တော်နဲ့နိကကရှိတာဖြစ်တယ်ဆိုတော့ပထမခံယူချက်ကတော့ဒါတချို့က cherubim ဖြစ်နိုင်တယ်နော်ဒီတဝါလေးပါက cherubim ဟေရှေကလည်းမြင်ပါတယ်ဟေရှေအခန်းကြီး6ငယ်1 3ထဲမှာသူမြင်တဲ့ဟာကတော့တရတ်လို့ခေါ်ပါတယ် seraphim သူမြင်တဲ့ဟာကျတော့အတောင်6ခုရှိတယ်ခုနဟာနဲ့ခတ်ဆင်ပဲမျက်နှာတော့ဖုံးထားတယ်အဲ့ဒီမှာတော့သူတို့ကဖျားကိုကိုးကွယ်တယ်တန့်ရှင်းအရေးအတွက်တော့မဖော်ပြထားဘူးရေကြည်လကလည်းဒီလိုပုံစံမျိုးခတ်ဆင်မြင်တယ်ရေကြည်လအခန်းကြီး10အငယ်4ကနေ25အခန်းကြီးရေကြည်လအခန်းကြီး1အငယ်4ကနေ25ရေကြည်လအခန်းကြီး10အငယ်1အငယ်14အငယ်20ရေကြည်လရေယူပါယုံထဲမှာတော့အတောင်4ခုစီမြင်တယ်သူကတဏှဝါတစ်ပါးစီမှာမျက်နာက4မျိုးအဲ့ဒီမျက်နာတွေကဘာတွေလဲခုနကရှင်သိမျက်နာနွားမျက်နာလူမျက်နာလင်းယုံမျက်နာတပါးပေါ်မှာရေကြည်လကမြင်တယ်ယောဟန်ကတော့တပါးကတစ်မျိုးစီပေါ့နော်အဲ့လိုမြင်တယ်နည်းနည်းချမ်းသာချက်လေးတွေတော့ရှိတယ်ဆိုတော့အတိစေတော့ဟေရှေယမြင်တာရေကြည်လမြင်တာရေယောဟန်မြင်တာရေဆိုတော့ကွဲပြားမှုတွေနည်းနည်းစီတော့ရှိတယ်သို့တော်ညာလည်းပဲရီပုံရအားဖြင့်တကယ်ကောင်းကင်တမန်ထဲမှာအမြင့်ဆုံးခေရုဘင်အမျိုးအစားထဲမှာပဲတမျိုးထဲမှာပဲဖြစ်တယ်လို့ကျွန်တော်တို့ဒါယုံကြည်ရပါတယ်နည်းနည်းလေးတွေကွဲပြားမှုရှိပြီးမယ်ရီပုံရအပြင်ကြည့်မယ်ဆိုရင်ဒါကခေရုဘင်အမျိုးအစားပဲဆိုတော့အဓိကတာဝန်ကပါလေခေရုဘင်မှာကျွန်တော်တို့ညညမပြည့်24နာရီထာဝရကိုးကွယ်ခြင်းကိုဦးဆောင်တယ်။ယေရှုမှာပဲဖြစ်ယောဟန်ရဲ့ဗျာဒိတ်ထဲမှာပဲဖြစ်နောက်တစ်ခုကတော့စောင့်ရှောက်တယ်ပလင်တော်ကိုသူတို့ကအဓိကပလင်တော်ရဲ့နားမှာဘုရားကြီးရဲ့ပလင်တော်ကိုစောင့်ရှောက်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ပြီးရင်အမိန့်ပေးခြင်းဘုရားကြီးရဲ့တရင်စကားကြီးညာခြင်းစတဲ့အလုပ်တွေသူတို့မှာလုပ်တာဖြစ်တယ်။အဲ့ဒီဥယျာဉ်မှာဆိုရင်လူသားကြဆင်းပြီးကြတဲ့ကခေရုဘင်နဘာကမီးဆက်လက်နဲ့ဒီအသက်ပင်ကိုအေရင်ဥယျာဉ်အရှိဘက်ကနေစောင့်ရှောက်တယ်ဆိုတာကဘာကိုကြံခန်းကြီး3အငယ်24မှာတွေ့ရတယ်။မိမတော်ထဲမှာလည်းပဲပရိညင်တစ်တာပေါ်မှာရှိတဲ့ဂယုဏပလင်ဂယုဏကိုလည်းပဲအဲ့ဒီခေရုဘင်နဘာကဒါဖုံးထားတာနော်ဖုံးထားတဲ့ပုံစံနဲ့စောင့်ရှောက်နေတာကိုလည်းကျွန်တော်တို့တွေ့ရတယ်။ထွတ်မြောက်ရာကြံခန်းကြီး25ငယ်7ခွန်ကနေ24ဖြစ်ပါတယ်။ဣသရေလလူမျိုးများကန်ဒရမှာတောထဲမှာစခန်းချတဲ့အခါမှာလေနော်ဒါတဲတော်ဆိုရင်ဣသရေလလူမျိုးတွေကစခန်းချတဲ့အခါမှာအရှိဘက်မှာကြတော့ယူဒစခန်းရှိပါတယ်ယူဒစခန်းမှာကြတော့ဧတခါရဲ့ဇာဗုလုန်ရဲ့နော်ဒီအနွေ၃ခုကို၃မျိုးပေါင်းပြီးတော့မှယူဒစခန်းဆိုပြီးတော့မှနာမည်ပေးပါတယ်သူတို့အဲ့ဒီမှာယူဒစကားပြောကြောင့်ယူဒအလံစိုက်ထားတယ်ယူဒအလံကဘာတင်ပြီးသားလဲဆိုချင်းတိရုပ်ဖြစ်ပါတယ်အနောက်ဘက်မှာကျတော့အေဖရင်စကားရှိတယ်တော်ရဲ့အနောက်ဘက်မှာအေဖရင်ကဘယ်သူတွေနဲ့ပေါင်းလဲဆိုတော့မနရှိရဲ့ဗင်ဂျမင်ရဲ့ပေါင်းပြီးတော့မှအေဖရင်စကားသူတို့ရဲ့အလံကနွားရုပ်ဖြစ်ပါတယ်တောင်ဘက်မှာကျတော့တဲရရဲ့တောင်ဘက်မှာရူဘင်ရဲ့စခန်းရှိပါတယ်ရူဘင်ရဲ့စခန်းမှာကျတော့ရူဘင်ကဘယ်သူတွေနဲ့ပေါင်းလဲဆိုဂက်နဲ့ရှီမောင်နဲ့ပေါင်းပါတယ်ရူဘင်စခန်းရဲ့ရူဘင်လူမျိုးရဲ့လန်ကတော့လူရုပ်တစိမ့်ပါတဲ့လန်အလံဖြစ်ပါတယ်မြောက်ဘက်မှာကျတော့ဒန်စခန်းရှိပါတယ်ဒန်ကဘယ်သူတွေနဲ့ပေါင်းလဲဆိုတော့နေသလိရဲ့အာရှာရဲ့နော်အာရှာရဲ့ပေါင်းပါတယ်ဒန်ရဲ့အလံကတော့လင်းယုံအလံဖြစ်တယ်ယူဒအဖရင်ရူဘင်ဒန်ရှစ်တေလန်နွားလန်လူတစိမ့်အလံလင်းယုံအလံလေးမျိုးလဲကျွန်တော်တို့တွေ့ရတယ်အဲ့ဒါကိုကြည့်ချင်းအဖြစ်နဲ့တဲတော်ကိုစောင့်ရှောက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီဒါပုံတရာမီကဒါခေရုဘင်ကို
กูสาบิวเร่ปุ่มสองเร่สุราจันทรุดาขัมมาบรมาตีไหนมาเร่เนาะสุรเอราการอดาปัทมาเช็ดสิบาสุรเคโรบิมสิเดริดิดรวาลีบาระข้าเว้นนักตำอยู่ว่าหรอดิดรวาลีบากะบากูสาบิวเร่สุรตัดว่าอาลงกูสาบิวราผิดเดริအခုခက်တစ်จันทปุกูตัวตอมยันยากาดีกูอันนี้เปลี่ยนมาเลยเช่นที่กับบากูสาบิวราเลยตัวยันตัดว่าดีกูสาบิวเลยนัวกับบากูสาบิวเลยไอ้มวยตัดว่าดีกูสาบิวเลยลูกกับบากูสาบิวเลยลูดาลีกูสาบิวเลยเงี้ยก็ชุเลี้ยงกับบากูสาบิวเลยเงี้ยตัดว่าเนี่ยกูสาบิวเลยเอ้เราจะตัดว่าลีบากะพยานเก่งกูกวยได้ข้ามาตัดว่าอาลงกูสาเนาะกูกวยจิมชิดเดลุกเลยเนาะเนี่ยเพิ่นจะมาเร่นับแต่เช็คกันหรอนี่ตัดว่าลีบาเยซูบงเนาะต้องมาหูเยซูရဲ့ဝိတိတလက္ခဏာ၄ပါးဖြစ်တယ်လို့လဲဒါတင်စားပေါ်ပေါ်ကြပါတယ်။ဘာကြောင့်လဲဆိုတာကတော့เนาะအတင်းတော်ရဲ့ကနဦးအတင်းတော်ဖခင်ကြီးများเนาะစောပိုင်းကဒီကျမ်းတပုတ်ကူများရဲ့ခံယူချက်ဖြစ်ပါတယ်။ဆိုတော့နာမည်တာမန်နဲ့ဖွင့်ခြင်းဝိညာဉ်နဲ့ဖွင့်ခြင်းခရစ်ဝင်ကျမ်းဦးစားပေးခြင်းဒါတော့ယေရှုရဲ့လက္ခဏာ၄မျိုးပေါ့နော်။ရှင်သိဆိုတာကတော့တာမန်နဲ့ဖွင့်ခြင်းမှာတားရဲမရင်ဝိညာဉ်ရေးရနဲ့ဖွင့်တဲ့အခါမှာယူဒအလွင်ရှင်သိနော်ဘီရင်တကရဲ့ဘီရင်မခရစ်ဝင်ကျမ်းထဲမှာတော့မအသေးကိုဦးစားပြုတယ်မအဲ့ဒါဘာကိုဦးစားပေးလဲယေရှုဟာမရှေယဖြစ်တယ်ဧတရီလရဲ့ရှင်ဘီရင်ဖြစ်တယ်ဆိုတာဦးစားပေးတယ်နွားကြတော့တာမန်နဲ့ဖွင့်ခြင်းမှာနွားဆိုတာအစီခံတတော်ဝိညာဉ်နဲ့ဖွင့်တဲ့အခါမှာဘုရားသခင်ရဲ့အစီခံကျွန်ယေရှုကခရစ်ဝင်ကျမ်းထဲမှာတော့ရှင်မာကုကဘာကိုဦးစားပေးလဲယေရှုရဲ့နာခံခြင်းယေရှုကဘာဟောတယ်လဲဆိုတာတဲ့ဘာလုပ်တယ်လဲဆိုတာဦးစားပေးတာဒီနေရာမှာတချို့ကလည်းပဲငါ့ကိုရစ်ကောင်အနေနဲ့လည်းမြင်ပါတယ်ရစ်ပရိုဟိတ်အနေနဲ့လည်းမြင်တာရှိပါတယ်ဟုတ်ပြီနောက်တစ်ချက်ကတော့လူရုပ်လူကြတော့ဘယ်လိုအနှစ်ဖွင့်လဲဆိုတော့ဖန်ဆင်းခြင်းရဲ့တရဖို့ဘုရားရဲ့ဖန်ဆင်းတဲ့ထဲမှာဉာဏ်အရှိဆုံးကလူဖြစ်လူသားအဲ့ဒါကြောင့်ဖန်ဆင်းခြင်းရဲ့တရဖို့The crown of creation ဝိညာဉ်ရေးမှာနဲ့ဖွင့်မယ်ဆိုရင်ယေရှုခရစ်ဟာပြည့်စုံသောလူသားအပြစ်မဲ့တဲ့လူသား perfect man နောက်ဆုံးအာဒမ် the last Adam လူခရစ်ဝင်ကျမ်းမှာတော့လူကာကဘာကိုကိုးစားပေးလဲဆိုယေရှုဟာအပြစ်မဲ့လူသားဖြစ်တယ်လူသားဆိုတဲ့စကားလုံးခဏခဏသုံးတာကိုကျွန်တော်တို့တွေ့ရတယ်နောက်ဆုံးလင်းယုံတရံကတော့ဘာကိုဘယ်လိုအမြဲပြန်မလဲဆိုတော့လင်းယုံဆိုတာကငှက်ပရင်ဖြစ်တယ်ဝိညာဉ်ရေးမှာအမြဲဖွင့်မယ်ဆိုရင်ယေရှုခရစ်ရဲ့ဖျားဖြစ်ခြင်းဖျားစာတိတုံမို့ဖျားသားဖြစ်ခြင်းနော်ခရစ်ဝင်ကျမ်းမှာတော့ရှင်ယောဟန်ခရစ်ဝင်ကျမ်းဘာကိုဦးစားပေးလဲထာဝရအသက်ပေးသူယေရှုဟာဖျားသားတော်တို့ကိုထာဝရအသက်ပေးသူလို့ခဏခဏတင်စားတာဖြစ်တယ်အဲ့ဒါကြောင့်ဒီတရဝါ၄ပါးဟာခေရုဗိမ်များဖြစ်တယ်လို့ယေရှုရဲ့ဘုန်းတော်ယေရှုရဲ့ဝိသေကလက္ခဏာဒီမျိုးကိုပုံဆောင်တယ်လို့လည်းတင်စားပါရယ်နော်ဟုတ်ပြီဆိုတော့ကျွန်တော်တို့နောက်ဆုံးပိုင်းရောက်ပါပြီကျွန်တော်တို့ပြတဲ့အခန်းကြီး၄အငယ်ခုနက၈ကိုကျွန်တော်တို့ဖတ်ပြီးသွားပါပြီအငယ်ကိုပလင်းတော်ပေါ်မှာထိုင်၍ကဘာအဆက်ဆက်အသက်ရှင်တော်မူသောသူဤဘဝတည်ဂုံကျေးဇူးတော်တို့ကိုတရဝါတို့သည်ချီးမွမ်းကြသောအခါအသက်ကြီးသူ24ပါးတို့သည်ပလင်းတော်ပေါ်မှာထိုင်တော်မူသောသူရှိ၌ပြည့်ဝလျက်ကဘာအဆက်ဆက်အသက်ရှင်တော်မူသောသူကိုကိုးကွယ်လျက်အိုထာဝရဘုရားကိုရောသည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်အလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထို့ကြောင့်ကိုရောသည်ဘဝတည်တကိုးတော်ကိုခံစားထိုက်တော်မူ၏ဟုရှောက်ဆို၍ပလင်တော်ရှိမှမိမိတို့တရဖူများကို
ရှာထားကြ၏အဓိကတော့ဒီတတော်၄ပါးကပလင်ပေါ်မှာရှိတဲ့ထာဝရဘုရားသခင်ကိုကိုးကွယ်တယ်သူတို့ဟာအတိတ်ပစ္စုပန်အနာဂတ်နော်အသက်ရှင်တဲ့ထာဝရဘုရားကိုကိုးကွယ်တယ်24နာရီနော်ဘုရားသခင်ကိုထာဝရကိုးကွယ်တယ်သူတို့ကိုးကွယ်တဲ့အခါမှာသူတို့နောက်မှာသူတို့က၄ပါးရဲ့နောက်မှာတက်ကြီးသူ12ပါးလည်းပဲနော်အတူတကွကိုးကွယ်တာကိုကျွန်တော်တို့တွေ့ရပါတယ်သူတို့ကိုးကွယ်တဲ့အဲမှာတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဆိုတဲ့3ချိန်3ခါနော်ဘုရားသခင်ရဲ့တန်ရှင်းခြင်းကိုသူတို့အဓိကဖော်ကျူးပြီးတော့မှကိုးကွယ်ခြင်းကိုတွေ့ရပါတယ်ဟေရှာယအခန်းကြီး6အငယ်1ကနေဟေရှာယယူပါယုံထဲမှာပဲကောင်းကင်သမန်တရတ်ဒီဟာထာဝရဘုရားသခင်ကိုတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏3ချိန်ခေါ်ကြပါတယ်ဒါကဘာကိုပုံဆောင်တာလဲ3ချိန်3ပါးတဆူတည်းဖြစ်တော်မူသောခမည်းတော်ဘုရားသခင်ခုနကတရား4ပါးပုံဆောင်တဲ့ဦးစားပြုတဲ့သားတော်ယေရှုခရစ်တော်မိတိုင်မိခွက်ခုနတိုင်မိခွက်ခုနလုံးတန်ရှင်တော်ဝိညာဉ်တော်ရဲ့ပြည့်စုံခြင်းခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားကိုတရား၄ပါးကဥဆောင်ပြီးတော့မှအသက်ကြီးတော်သူများနဲ့ကိုးကွယ်တဲ့အခါမှာဒီတက်ကြီးတော်သူများကမိမိတို့ကြိုးစားခြင်းအပြင်ဇွဲလုံးလာအပြင်အသက်ပေးခြင်းအပြင်တရခုများရရှိကြတော့လေအနန္တအသက်ရှင်တဲ့ဘုရားသခင်ကိုကိုးကွယ်တဲ့အခါမှာသူတို့ဟာဘာမှမဟုတ်ဘူးဆိုတာကိုသိပြီးတော့မှသူတို့ရဲ့တရခုများချထားတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီຢာကိုကြည့်တဲ့အခါမှာကိုးကွယ်ခြင်းကိုဘယ်သူကခံထိုက်လဲကိုးကွယ်ခြင်းအားလုံးဘယ်သူကခံထိုက်လဲတော့မဟုတ်အားလုံးရဲ့ကိုးကွယ်ခြင်းတရားအားလုံးရဲ့ကိုးကွယ်ခြင်းစัจ java လာကြီးရဲ့ကိုးကွယ်ခြင်းဘယ်သူကခံထိုက်လဲဆိုရင်ဘုရားသခင်ပဲဖြစ်ပါတယ်ကိုးကွယ်ခြင်းအားလုံးခံထိုက်တော်သူကအဲဒါကြောင့်ယောမအခန်းကြီး7အငယ်36ကပြောပါတယ်ခတ်သိမ်းသောအရာတို့သည်ကိုတော်ထဲက၎င်းကိုတော်အားဖြင့်၎င်းကိုတော်မှုအလိုငါဖြစ်ကြ၏ကဘာဆက်ဘုံကြီးတော်မူစီတည်းကိုလောတဲ့ခန်းကြီး1အငယ်16ထဲမှာတဲ့အရာခတ်သိမ်းတာသားတော်အားဖြင့်နော်သားတော်ဖို့လိုငါနော်ဆိုပြီးတော့မှခေါ်ပြထားပါတယ်အဲဒါကြောင့်အရာခတ်သိမ်းဟာကိုတော်ထဲကနေဖြစ်တယ်ကိုတော်အားဖြင့်ဖြစ်တယ်နောက်ဆုံးကိုတော်အတွက်ပဲဖြစ်တယ်ဘုံကြီးချင်းဂုံပြုတ်ချင်းတကိုးကြီးချင်းအစွမ်းတတ္တိအားလုံးကကိုတော်စီကနေလာတာဖြစ်တယ်လို့ကိုတော်အားဖြင့်ဖြစ်လာတာဖြစ်တယ်လို့နောက်ဆုံးကိုတော်အတွက်ပဲဖြစ်ပါတယ်ကျွန်တော်တို့လူသားတွေအသက်ရှင်ခြင်းမိတ်ဆွေရဲ့အသက်ရှင်ခြင်းမိမိရဲ့တမိုင်းရှိကောင်းရှိနိုင်တယ်ကြီးကျယ်ခမ်းနားတဲ့တမိုင်းလည်းရှိကောင်းရှိနိုင်တယ်မထင်မရှားတန်မှန်လူသားပြောက်နေနဲ့အသက်ရှင်တဲ့တမိုင်းလည်းရှိခြင်းရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တမိုင်းကျွန်တော်တို့ရဲ့ဖြစ်ခြင်းကျွန်တော်တို့ရဲ့ချီးမွမ်းခြင်းဂုဏ်ပြုခြင်းကိုးကွယ်ခြင်းအားလုံးဒီနောက်ဆုံးဘုရားသခင်ဘုန်းတော်အတွက်ဘုရားသခင်ပဲခံယူမှာဖြစ်ပါတယ်စာတမန်ကတော့သူဟာခေရုဘိမ်တပါးဖြစ်တော်ညာလည်းပဲဟေရှာယအခန်းကြီး14အငယ်7ကနေ15ထဲမှာဘုရားသခင်ကိုကိုးကွယ်ခြင်းမပေးဘဲနဲ့မိမိကိုယ်ကိုချီးမြှောက်ခြင်းနဲ့စိတ်တွေရှိပါတယ်မိမိကိုယ်ကိုချီးမွမ်းကိုးကွယ်ခြင်းကိုခံယူတဲ့စိတ်ရှိပါတယ်မာသဲခန်းကြီးလေးအငယ်9ပါဆိုရင်သားတော်ယေရှုဖျားစီမာတော်မှာကိုးကွယ်ခြင်းကိုသူတောင်းခံခဲ့ပါတယ်ဒါနဲ့ပင်သူကြဆုံးခဲ့ပါတယ်အဲဒါကြောင့်ဒီဗျာဒိတ်ချမ်းကိုလေ့လာတဲ့အခါမှာနားမလည်နိုင်တဲ့ပုံဆောင်ချက်တွေလှူဝက်ချက်တွေညောင်များစွာရှိပါတယ်ဗျာဒိတ်ဒီ prophet ပြုတ်ချက်တွေညောင်များစွာရှိပါတယ်နားမလည်တဲ့ကိန်းကနန်းတွေလှူဝက်ချက်တွေညောင်များစွာရှိပါတယ်အနည်းပြန်တဲ့အခါမှာလဲယုံကြည်သူတယောက်နဲ့တယောက်ဂိုင်းကနတစ်ဖွဲ့နဲ့တစ်ဖွဲ့အတင်းတော့တဘာနဲ့တဘာမတူပါဘူးဒီကွဲပြားခြင်းတွေကအဓိကမဟုတ်ပါဘူး
นี่เยซูพยาตาลิงเกตินชินนี่เล็กขันยงจีเลยอัตชินอมุรทาวราพยาตาลิงกูกวยไหมตมาจันสาหาพยาเย็นโลดทริปเดย์ลูกจนลูกขันยงเมสุยนี่พยาได้จันเย็นอดีตก็ต่อเช็ดอดีตตาราการ์พยาได้เข่งปอมาติสาชีบิโรมาอายาอาลงเทคพยาได้เข่งกูติสาชีบิโรมาเอริพยากูกวยจินกูกวยกูแบบဖြစ်တယ်ဘုံအားလုံးဂုံပြုတ်ခြင်းအားလုံးတကူးကြီးခြင်းအားလုံးဖျားကိုပေးမှုဖြစ်တယ်ကျွန်တော်တို့အသက်ရှင်ခြင်းကျွန်တော်တို့မိသားစုအသက်ရှင်ခြင်းကျွန်တော်တို့အတင်းတော်အသက်ရှင်ခြင်းကျွန်တော်တို့တိုင်းနိုင်ငံအသက်ရှင်ခြင်းကျွန်တော်တို့လူမျိုးအသက်ရှင်ခြင်းနေကျွန်တော်တို့တတဝါအားလုံးနေဖျားဘုံတော်အတွက်ပဲဖြစ်တယ်ဆိုတာကိုအဓိကတော့ချက်ဖြစ်ပါတယ်အဓိကပန်းနိုင်ဖြစ်ပါတယ်ရောက်ချင်းစီတိုင်းဖျားရှင်ကောင်းကြီးပေးပါစေဖျားဘုံတော်အတွက်အသက်ရှင်ကြပါစို့